အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်ညီမဝတ်စုံလေးနဲ့ရိုးရှင်းစွာဆွဲဆောင်မှုရှိရှိလေးလာနေတဲ့လူလူအောင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ ပူရီတာပရိသတ်တွေကြမှာရေပန်းစားနေတဲ့လူလူအောင်ကတော့ချစ်စရာလဲကောင်းသလိုဆွဲဆောင်မှုညွှာရပြေးနေတဲ့တူးလေးတယောက်ပေါ့နော်သူမရဲ့အမိုက်စာဗီဒီယိုဖိုင်တွေနဲ့ပုံလေးတွေကိုလည်းမကြာခဏမျှဝေပေးလေးရှိပါတယ်နော်လာပါလုံးနဲ့ကောက်ကြောင်းတွေပြင်မျက်နှာလေးကလည်းချစ်စရာကောင်းပြီးအပြည့်ကင်းစင်လို့နာကြောင့်ပရိသတ်တွေရဲ့အားပေးဝန်ရမှုကိုအပြည့်အဝရရှိထားတာလေးဖြစ်ပါတယ်ဒီမှာကတော့ ဖို့တိုရှူတင်လေးရိုက်ကူးနေတာပဲဖြစ်ပြီးမော်ရယ်လောကမှာလည်းအောင်မြင်မှုနဲ့ယက်တီနေတဲ့သူတယောက်လည်းဖြစ်ပါတယ်။လက်တလုံးမှာလည်းမိလေးကြပုံစံလေးနဲ့ကွဲထွက်ကမြမဆန်းဆန်းပရှင်လေးနဲ့ဆွဲဆောင်မှုရှိရှိနဲ့ညှို့ယူပန်းစားရတဲ့အမိုက်စာပုံရိပ်လေးတွေကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။